ဒီတကားကကျုပ်မောင်မိမောင်ပါကိုအသလိုရင်တွေးပါမယ်သတိချင်းငယ်အတွယ်အတွယ်လိုချင်လို့ရှင်ကိုယ်တိုင်းစုခုပြီးတော့တွေးပါမယ်ဒီပြင်ဒီပြင်အမှုကြီးမဲ့အတွယ်အတွယ်ရေချိုးဖို့နော်အစရှိတဲ့ထိုးထိုးကြီးကိစ္စချင်းငယ်အတွယ်အတွယ်ကိုလည်းကျုပ်အလုတ်သမားတယောက်ကဲ့သို့ပြုလုပ်ပြီးတကားကလူသူမင်းဤတော်ကြီးတဲ့မှာမောင်မိမောင်ပါနှစ်ပါးမောက်ကိုသာငါကပြုစုတွင်မူရပါမယ်ကတမံဓမ္မဝနံသာမယတ္ထမာတာပိတာတဝအဟံတေသတ္ထပရိသံယခတိအပရိတုဝံသာမအလောင်းလောမံကအမောင်တုဝနသာမတုဝံတတိတေထုမိခင်ဖခင်ကျေစုရှင်နှုတို့ဟောယတ္ထအခြင်းချင်းရခြင်းအပရိပြုစုတွင်မူခဲ့သည်ယထာခြင်းအရ၌တဝအမောင်းဤမာတာပိတာမိခင်ဖခင်မျက်မမြင်တို့သည်ဝတ္တန်တိနေကြကုန်၏တံဝလံသူမောင်းမိခင်ဖခင်မျက်မမြင်တို့နေရာတောဌာနသည်ကတမံအဘေဘာနီမောင်းမိပါနှစ်ပါးနေတဲ့တောကဘဲမဒုံမောင်ရေအံဒီတထသိတအံနာတိတုံတင်ဤတေထုမိခင်ဖခင်မျက်မမြင်တို့ကိုအသရိယထာပြုစုလှုပ်တွေ့တကဲ့သို့အံနာတိတထထို့အတုဒီတို့မောင်မိခင်ဖခင်မျက်မမြင်တို့ကိုပရိသံပြုစုလို့ကြွေးပါလေဟံမောင်ပြုစုလို့ကြွေးတယ်လို့ကျုပ်ပြုစုလို့ကြွေးပါမယ်မောင်မိမောင်ဖနေတဲ့တော့ကခဲမလဲမောင်ရဲ့လို့အဲ့ဒီလိုပြောတဲ့အခါဘုရားလောမတာဓုမာရသတင်လိုက်မေမာတာပုဒ္ဒရောပရဓုမာရသမြတ်သမင်းကြီးတာဓုကောင်းပါပြီတင်လိုက်တို့တပြိကမေကျွန်းလို့ပြီမာတာပုဒ္ဒရောမိခင်ဖခင်မျက်မမြင်တဲ့ဥဒ္ဒါတို့ကိုပရဓုပြုစုလို့ကြွေးရပါကျွန်ုပ်ရဲ့ကိုးစားမိဘနှစ်ပါးကိုပြုစုလို့ကျွေးရတော်မူပါလို့အဲ့ဒီလိုသုံးပြီးရဇရကြီးနဲ့ပြောပြီးတော့ဂါထာနဲ့နော်အယံဧကမတိရာသယောယံဥတိတကိမမဤတော်ကံတဝအတ္တခောတံတထနေတံအာရကံယတ္ထမတာတိတမေရှံဒေဝရတုဤတော်ကတော်ဂါသာကမှုတိနာဩမေညမမအကျဉ်းလို့ဒီဥဒိတကေဥခေါင်းမြင်၌ရွာရန်ရောရန်ဧကပတိမေကောအကျဉ်းတယောက်သာကောလောက်တွင်ကောလမ်းမတိတိအတ္တိရှိသည်မဟုတ်တော်တဲ့တောင်းဆောင်လျောင်းတဲ့ကိုကနိဗ္ဗာန်ပါရှိတဲ့ဘက်ကိုဥခေါင်းချပြီးတော့လျောင်းတတိနဲ့နော်မထိုင်နိုင်တော့ဘူးလျောင်းလာတော့မယ်လဲရမယ်ဆိုတဲ့ကိုကနိဗ္ဗာန်ပါရှိတဲ့ဘက်ကိုခေါင်းကြည့်ပြီးတော့လဲနေဒါကြောင့်ကျွန်ုပ်ရဲ့ကောင်းခြင်းမှာရှင်မင်းကြီးကြည့်သားပါတယောက်သာသွားယုံနေလမ်းလို့မရှိဘူးလားရှိတယ်မောင်ဤတော်ဤကျွန်ုပ်ကောင်းခြင်းမှာရှိတဲ့တယောက်သာသွားလောက်တဲ့လမ်းခကြီးမှာကံတဝါသွားလိုက်၍ဝါသွားပြီးရှိတော့အတ္တကောတံတကောတံဝက်ခကြီးတို့ပတ္တဝါပါပုနေတတိရောက်လိမ့်မယ်ဒီကသွားလိုက်လို့ရှိရင်တကောတံဝက်တကောတံမပြည့်ဘူးပေါ့ခொနတောင်းတရာတာ20တဥဒ္ဓဘ20ဥဒ္ဓဘတကောသာလို့ဆိုရတဲ့အတိုင်းဒီနွားလာတွန်တွန်ဝေးတဲ့အရတ်ကိုတဥဒ္ဓဘတဥဒ္ဓဘလို့ခေါ်ရနော်အဲ့ဒီဥဒ္ဓဘ20ကိုတကောသာလို့ဆိုတော့10ဥဒ္ဓဘလာဝေးတယ်နွားလာတွန်လိုက်တဲ့အတိုင်းဒီကနေပြီးတော့တွန်တာမြောက်ကိုသွားမယ်ဆိုပါလို့အဲတောင်ကိုသွားရမှာဆိုတော့တောင်ကိုတွန်10တွန်သွားလိုက်အဲ့ဒါဟာအံကောသဝေတိတောကန္တဝါအတ္တကောသံဤတော်ဤကျွန်ုပ်ရဲ့ကောင်းဥက္ခမြမရှိတဲ့တရားသာသွားလောက်သောယံခကြီးမှာကန္တဝါသွားလိုက်၍အတ္တကောသံတကောတာဝတ္တုပတ္တဝါရောက်လက်သိရှိသောတတ္ထသူရ၌နေသံကျွန်ုပ်ရဲ့မိခင်ဖခင်မျက်မမြင်တို့ဤအာဃာရကံသင်္ကန်းကြောင့်လေးနှခုသည်အတ္တိရှိပါ၏လက်သွားလို့ရှိရဲ့တကောတာဝေရောက်လို့ဧဥဒပလောက်ရောက်ပြီဆိုလို့ရှိရင်ကျွန်တော်ရမိခင်ဗျာမျက်မမြင်တဲ့ဘုလို့နေတဲ့သင်္ကန်းကြောင့်လေးပြပါလိမ့်မယ်ယတ္ထမာတာတိတမေရှံဒေဝရတုဤတော်ကတော်ယတ္ထအကျဉ်ဤရရမှာတောင်းဝဲတကောတာဝက်လောက်ဝေးတဲ့အရ၌မေရှံကျွန်တော်ဤမာတာတိတာမိခင်ဗျာမျက်မမြင်တို့သည်တန်တိအထင်ရှားရှိပါကုန်၏ဤတော်ဤကျွန်ုပ်ရဲ့ကောင်းခြင်းလူတယောက်သာသာလာလောက်တော်လံကလေးမှာကံတော်အစဉ်တိုင်းလိုက်ပါတော်မူသည်ဖြစ်၏တေထိုမိခင်ဖခင်မျက်မမြင်တို့ကိုဗဒသူမေတ္တာရှိ၍ကျွေးမွေးပြုစုတော်မူရစ်ပါလို့အဲ့ဒီလိုအဲပိလိယကမင်းကိုလိုက်ဝင်ကြတယ်။ဒါနဲ့တင့်တယ်မလား
အာရမလားလို့ဆိုတော့ဧဝံဤသို့သောသူဖရာလောင်းဒီတန်တာတို့ပိရိယကမင်းရာမေကံမေတော်ကမေတော်တို့ကိဉ္စံယသင်္ကန်းရောက်သွာလာရမဲ့လောင်းခရိယကြောင့်ဝါသိခိတဝါကြွကြပြီ၍မာတာပိတုသူမိခင်ဖခင်မျက်မမြင်တဲ့ဥတို့အပေါ်၌ဘလဝတိနေနာအလွန်အမြင့်ရှိခင်ချင်းပြင်းထန်လာသဖြင့်တခါရူပံဒုက္ခံသူမြဆင်းရဲတဲ့ဒုက္ခဝေဒနာကိုအတိဝါသစ်တဝါသီခံတော်မူပြီးသကာလဒေသံဗရဏထံသူမိဘနှစ်ပါးတို့ကိုသူကိုယ်ကပြုစုလုပ်ကျွေးဖြစ်ပါစေခြင်းအကျိုးကအင်္ဇလိန်ပက္ကေရှလက်ဥပချီမြောက်၍မချိတဲ့အထက်ကလက်ဥတလေးမရအရာချီမြောက်၍ရာသံတော်ပိရိယကမင်းလျာကိုတောင်းပန်စကားလျောက်ချလိုသည်ဖြစ်ရာကပုဏ္ဏတဖံဧဝံဤဒုက္ခာသနှစ်ပတ်ကိုအာဟလျောက်ဆိုပြန်ပြီတဲ့အဋ္ဌကထာမှာဘယ်လိုလဲနမောတေကာတိရာဇတ်ထုနမောတေကာတိဝဒနာအန္ဓမာတာပိတာမေရှံတိပရတုယာဝနေနောက်ဆုံးမယ်နော်နမောတေကာတိရာဇတ်ထုနမောတေကာတိဝဒနာအန္ဓမာတာပိတာမေရှံတိပရတုယာဝနေကာတိရာဇကာတိတိုင်းအလုံးကိုဟုံမီနေလာသဗ္ဗသုဥတ္တောမူပါပေသောအရှင်မင်းတရားဒီအရှင်မင်းတရားအနမောရှိခိုးခြင်းသည်အထုဖြစ်ပါ၏ကာတိဝေဒနာကာတိတဏ္ဍာဘူလူညာဤစိဝချမ်းသာကောင်းစွာရွတ်ဆောင်တော်မူတတ်ပါပေသောအရှင်မင်းတရားဒီအရှင်မင်းတရားအနမောအင်္ဂလိညွတ်ကျိုးရှိခိုးခဲ့ပါ၏လက်ဥကလေးမြှပ်ပြီးယန္တာတင်ရနိုင်လေရှံကျွန်တို့ဤမာတာပိတာမိခင်ဖခင်မျက်မမြင်တို့၏တန်တိရှိကောင်း၏ယာဝမေလူသူမနိဤတော်ကြည်ရ၌တေထိုကျွန်တို့ဤမိခင်ဖခင်မျက်မမြင်တို့ကိုဗဒသူကျွန်ုပ်ရဲ့ရှိကျွန်ုပ်ရဲ့ကိုယ်သာဤမှသွား၍တရားမွေလျော်ပြုစုမွေကျွေးမွေဖြစ်တော်မူပါအင်္ဂလိန်တေပက္ခနာမိကာတိရာဇနမထုတေမန္တရံပိတရံမေရှံဟုတ်သောဝဇာတိဝန္ဒနာကာတိရာဇကာတိတန်ယုံဖုံမီနေလတောက်ပါဆိုးဟုတ်တော်မူပါလေသောအရှင်မင်းတရားဒေအရှင်မင်းတရားအအင်္ဂလိန်လက်ဥက္ကိုပက္ကနာမိအချင်းရောက်ခဲ့ပါ၏လက်ဥက္ကလေးမြှပ်ပြီးတော့ကာတိမင်းပိလိယကမင်းကိုဒေအရှင်မင်းတရားအနမောရှိကိုခြင်းသည်အထုဖြစ်ပါစေနောက်ဆုံးရှိခိုးခြင်းဖြင့်ရှိခိုးခဲ့ပါတယ်မေရှာကျွန်ုပ်ဤမှာတရံမွေးမိသခင်ကျေးဇူးရှင်ကို၎င်းပိတရံစာပြေမွေးပါသခင်ကျေးဇူးရှင်ကို၎င်းဝန္ဒနာအကျွန်ုပ်ဤရှိခိုးခဲ့တဲ့အကြောင်းကိုဟုတ်တော်ကျွန်ုပ်ကမှလိုက်သည့်အတိုင်းဝဇ္ဇာတိမိဘသံမောရကကာလပြောပြပါလေကျွန်ုပ်ရဲ့မေတော်ကျွန်ုပ်ရဲ့ခမေတော်မင်းနှဖော်တို့ကိုကျွန်ုပ်မှလိုက်တဲ့အတိုင်းကျွန်ုပ်ရှိခိုးလိုက်တဲ့အကြောင်းကိုပြောပြလိုက်ပါဘယ်လိုပြောရမလဲလို့ဆိုတော့ပုတ္တောဝောသူဝနာတာမောနတိတိရိဝိသပိတေနသံလေနဝိတောရဇတပတ္တံတတိသေးဝါလူကာပုလိနေတခိဏပတ္တိငါနိပံတော်အင်္ဂလိပကေရှားတုမကံပါတိဝန္တတိကျွန်ုပ်ရှိခိုးတဲ့အကြောင်းပြောရမှာဘယ်လိုပြောရမလဲလို့ဆိုတော့ဝောအရှင်မိခင်ဖခင်ကျေးဇူးရှင်တို့ဤဘုဒ္ဓသားကြီးဖြစ်သောသုဝနာသာမောသုဝနာသာမတိနတ္တိတိရိမိကသံသမြေကံထိ၌ဝိပါပိတေနသံလေနအစိတ်သူများဖြင့်ဝိတော်သုဝံအတိကြီးဝေဝါသုဝံအယကရဇတပတ္တသတိသိငွေပြားနှင့်တူသောဝါလိကာကုလိနေသဲတောင်းတောင်း၌တခိဏပတ္တိနလက်ယံနန္ဒံဖြင့်နိဗ္ဗာန်သောလျောင်းရင်ကအင်္ဂလိန်ပကေရှာမရှိတင်ခဲမိမိရဲ့လက်အုပ်ကိုချီးမြှောက်ဝဲ၍ဒုမာကံမိခင်ဖခင်ကျေးဇူးရှင်နှပါတို့ဤပါရီချီတော်တို့ကိုဝန္တတိရှိခိုးလိုက်ပါ၏လို့အဲ့ဒီလိုကျွန်ုပ်မှာလိုက်တဲ့အတိုင်းနိဗ္ဗာန်နှပါကိုကျွန်ုပ်ရှိခိုးတဲ့အကြောင်းပြောပြပါလို့ဒီစကားလည်းပြောပြရောမာတရံဒီတရံမေရှောင်းဟုတ်တော်ဘုရားတိဝန္ဒနာဒီအတန်လက်တိတ်ကြရောပိလိယကမင်းကြီးကပါပြောတယ်ရာဇာပိလိယကမင်းကြီးရည်သာဓုကောက်ပါမည်ပြောလိုက်ပါပြီဣတိဤတို့သံတတိဖြူဝန်ခံမည်တဲ့
ောင်းပြီမောင်စိတ်ချက်ကျွန်ုပ်ပြောပြမယ်အစကစားကအလောင်းတော်ရဲ့ဖြစ်ပုံကိုဘယ်နဲ့ပေါ်ပြလိုက်မှာငံတော်ပြီဒီအလောင်းလည်းပဲမှာဒါတိဒုဏမိခင်ပါခင်တို့အားဝန္ဒနာရှိခိုးခြင်းကိုဝါရှိခိုးဖို့ရံပေတ္တဝါမှာကြားကြည့်တကားလားဝိသင်ကြီးတန်းထွေဝေမိမောနေမျိုးခြင်းတို့ပါသူနှင့်ရောက်ခဲ့လေပြီဒါနောက်ဆုံးပြလိုက်မန္တရံပြီးတော့မေချောတော်ဝတ္တိဝန္ဒနာကျွန်ုပ်ရဲ့မေတော်ခမဲတော်မင်းနဲ့ပေါ်တော့ကိုသင်တို့ချင်းလာကြသောသုဝနာသာမသာဟာဖြင့်မိဃသံဃာမြေကန္နာ၌အစိတ်လူမြဖြင့်အမှန်ခံရလို့ငွေပြားနဲ့တူတော်သေးတန်ကောင်းလက်ရန်နန်းကောင်းလျောင်းင်းကလက်ဥကလေးမရအရခြီဝဲပြီတကားလားမိခင်ဖခင်ကြည့်ပြီရှင်တို့ရဲ့ခြေတော်ဆုံးကြကြုံလို့ရှိခိုးခဲ့ပါရဲ့အဲ့ဒီလိုကျွန်ုပ်မှားလိုက်တဲ့အတိုင်းမိဘနှစ်ပါးကိုကျွန်ုပ်ကိုယ်စားရှိခိုးရပါလို့ပြောလည်းပြည့်ရတခါတည်းဒီမှာပြေဝေမိန်မောနင်းမျောသွားတယ်တဲ့ဒါဖြင့်အောက်တုံးကမြန်မှန်တဲ့အချိန်ကစပြီးတော့အလောင်းတော်ရဲ့အခြေအနေကိုပြန်သုံးသပ်ကြည့်စားပြစ်တဲ့မြားကအစိတ်လူတဲ့မြားအိမတန်လူညံသိမ့်မွေ့တဲ့အလောင်းတော်မှာအာကိုမနေဟဲဟဲပြီးတော့ခဲခဲပြီးတော့ရောတရားရှိတာတွေကိုပြောနေခဲ့ရအချိန်အချင်းတော်တော်လဲကြာသွားအခုအချိန်ကြတော့အဲ့ဒါလောက်ကိုပဲဟဲကိုမဟဲနိုင်တော့ဘူးဒီကိုမခံနိုင်တော့ဘူးအလောင်းတော်ရဲ့စိတ်ဓာတ်အနေနဲ့တတိမညံ့တော်လဲပဲညအချိန်ဇောမုံနှိပ်စက်ကြီးဖြစ်ရကမိုးကြတဲ့ဒါကရဏစိတ်ခေါ်သောဝိသိစိတ်ကမဖြစ်နိုင်တော့အားဒီအင်မတန်နဲ့မိုးကြတဲ့ဒါကရဏစိတ်ခေါ်သောဝိသိစိတ်ကစကားပြောတဲ့စိတ်ကိုကြည့်တဲ့စိတ်ကိုမြင်တဲ့ကြားတဲ့နားနဲ့ဒီစိတ်တွေမဖြစ်နိုင်တော့ဘာလို့လို့ဆိုတော့မသေးုံတမဲဟာတရားဝတ္ထုရဲ့အပေါ်မှာဘဝံစိတ်သာလဲအိပ်ကျော်တဲ့လူများလို့ဘာမှမြင်မှုကြားမှုနားမှုလျှက်မှုထိမှုစကားပြောမှုသွားမှုလာမှုမလုံနိုင်တဲ့အသေးလို့ပေါ့ဘဝံစိတ်ဆိုတာအဲ့ဒီဘဝံစိတ်ပဲဖြစ်တော့ဘဝံစိတ်မှလည်းဟာတရားဝတ္ထုကိုမြည်၍အနိုင်နိုင်ဖြစ်ခဲ့လေပြီအဲ့ဒီလိုဘဝံစိတ်ဟာတရားဝတ္ထုမှမြည်ရဲ့ဘဝံစိတ်တစ်သက်အနိုင်နိုင်ဖြစ်ပြီးနဲ့တပြိုင်နဲ့စကားအပြောအဆိုလဲပြတ်သွားပြီခန္ဓာလေးလည်းပိတ်သွားမျက်လုံးတော်လေးလည်းပဲမှိတ်သွားလက်များခြေများလည်းပဲတောင့်တင်းစိုးစောကတော့ထွက်လာတဲ့သွေးရူကိုထွေးထွေးပြစ်နိုင်တော်လည်းပဲအခုတော့ထွေးပြစ်နိုင်တော့တဲ့တတိလည်းမရှိဘူးအဲ့ဒီလိုမရှိတဲ့အတွက်ခန္ဓာကသွတ်တသေးနဲ့တကူလုံးယူလဲပြီးတော့နေပြီ။ပိဋိယကံမင်းကဂယုတ္တစိုက်ကြည့်တော့အယံဣဒာနိမယသတ္တယံသံသပေကတိတိကိဉ္စုခောအယံဣသူဝနတာမတိဣဒာနိယခုအခါ၌ဣဒာနိခုနကပင်မယံငါနှင့်သတ္တံတကကတိတိအမှားစကားသည်ပြောကြား၍နေရှာသည်ဘယ်နဲ့လဲသူဝနာကာမအခုနာကပဲငါနဲ့မိခင်ဖခင်တို့ကမှာကြားလိုက်လို့တရားကြီးပြောဆိုနေသေးပါလိယကနဲ့ကိမှုခေါ်အခုပဲနဲ့ဖြစ်တာတော့လို့ဒါကလည်းမပြောဘူးဒါကဒီလေးရဗဇံကပိတ်မျက်လုံးနဲ့ဖက်ကလည်းမှိတ်ပြီးတော့မလှုပ်တော့လက်ကလေးခြေကလေးတန်းကြည့်တယ်ဟမ်လက်ခြေလေးလည်းတောက်လို့အင်းရင်ပဥ္စံညာတော့လည်းပဲအာနာပါနဆိုတဲ့အတွက်တော့ဝန်သက်ကမရှိငြင်းနေအဲဒီလိုလည်းညင်ရောဣဒာနိတမောနိရုဒ္ဓောနိရုဒ္ဓောဒါနိတမောတမောသူတော်ကောင်းမှလအလောင်းတော်သူဝနာတာမရိနိရုဒ္ဓောချုပ်ဆုံးခဲ့လေပြီသူဝနာတာမဖြင့်ညစ်သိရှာပြီဆုံးရှုံးရှာပြီတော့ကဘုံမစီနိုင်လဲလက်နှစ်ဖက်ကကောင်းပေါ်မှာတင်းပြီးတော့ပြီးစွာငိုကြွေးဒီလိယက္ခမင်းတရားအဲ့ဒီအကြောင်းမြတ်စွာဘုရားကသရာသာပရိတိဝေတိဘဟုံသာရုံညသင်္ညိတံဘိက္ခုေယံတော်များဥစ္စသားတို့သတောရသာသုပိလိယကမင်းနိယတိဘဟုံများစွာသောကာရုံညသင်္ညိတံသနာခြင်းနှင့်သတ္တောငိုကြွေးခြင်းကိုပရိတိဝေတိငိုကြွေးမိတမ်းလေလေပြီပရိတိဝေတိစိတ်ကသူဆိုးငိုကြွေးမိတမ်းလေလေပြီဘယ်လိုငိုကြွေးလဲ
အမကြီးကငိုတယ်လို့ရီးတို့ဝဲတို့ဒါရီးလို့မရတဲ့အငိုမျိုးလားလို့ဆိုတော့မဟုတ်ဘူးအဒရာမတော်ဟံအာသိဣဇာတံယာမိနောပုရိသမ္မံကာလံကတံဒိဋ္ဌဝါနတ္တိမစ္ဆုတ်္တနာဂမောအဟံငါဒီပုရိရှိအခါဒုက္ခတော့အဂရမရောမအိုနိုင်တဲ့သူမသေးနိုင်တဲ့သူဒီဟောမိဖြစ်ဣတိမင်းကြီးဣတိမင်းကြီးဤသို့မထင်တော့သူဒီအာသိမ့်ဖြစ်ခဲ့လေပြီရှင်းတုံးကကိုကိုကိုပဲလို့ခြင်းခဲ့တော့ငါမကိုဘူးရဲ့ငါမသေးဘူးဟဲ့လို့မှတ်ခဲ့ခြင်းခဲ့တယ်ဣဒာနိပဏယခုအခါ၌ကကာလံကတံသုတိပြတ်စေသေလုံးကြီးသွားသောသာမန်ကုဝဏသာမကိုဒိဋ္ဌဝမြဝသင်္ကေတုမြင်ရခြင်းကြောင့်မစ္ဆုတ်္တသေခြင်းတရားကြီးနာဂမောငါထံမောမရောက်လာခြင်းဆိုတဲ့သဘောသည်နတ်တိတုတသိမရှိနိုင်ကြဤတီဤတို့ဧကံဤသဘောကိုဣစ္ဆယနေ့ညာမိသိကြပါမည်ပုရိရှိတုံးကတော့လောညာမိဤသဘောကိုအနည်းငယ်မျှမသိတော့မသိရှိကြရပါလေကျုပ်ကရှိတုံးကဒီသဘောတည်းမသိဘူးခဏတော့သူဝနာသာမကွယ်လွန်သွားတာကိုမြင်ရတော့မှဩငါဓမ္မောက်သိခြင်းတရားမလာရောက်ချင်းဆိုတာမရှိနိုင်ဘူးမုတ်ချဧကံကဓမ္မောက်သိခြင်းတရားလေးရောက်နိုင်မယ်ဒီသဘောကိုခဏမှပေါ်ပေါ်ကြည့်သိတယ်စောစောကအဖြစ်မသိပါဘူးယတုမမတိမန္တိတိသဝိသေနသမတိတော့ယံသူမမတိမန္တေတိသဝိသေနသမတိတောသုဇာဧဝံကတိကာလေနကိဉ္စီမတိပါတိယောအကျဉ်သူဝနာသာမတိမံပတိငါနှင့်မန္တေတိမိဘနှစ်ပါးကိုအမာစကားတွင်ပြောကြား၍နေပါသည်သသောထိုသူဝနာသာမတိအစ္စယခုအခါမှာတော့သဝိသေနအစိတ်သူများဖြင့်သမတိတော်မြင့်မှနှိမ့်တဲ့အဖြစ်ဖြစ်ရကကာလေသုတိပြတ်ချွေသေဂာနိကာလဒီကတိရောက်လန့်သည်ရှိသောနာဂိစီတုံတခုသောစကားကိုများအဘိဗာတတိမပြောချနိုင်၏အခုမှဒီသဘောတွေသိမီရိယနုနာကိသာမိအစ္ဆာမိနတိသံတယောဒဂာဟိပကတံပါပံစိရာရတယကိဋ္တိသံအာငါတိနုနသင်္စိဧကံအမံအဖြင့်မင်းဒီရယမရဲ့တို့ဂိစ္ဆာမိရောက်ရမေးလင့်တကားငါတို့ဧကံနဲ့ဒီတိုင်းနေငရဲ့တို့ရောက်မှာပဲဧတာဤငါငရဲ့တို့ကြောက်ရံကိစ္စ၌မင်းကအာတန်တယောယုံမတန်တရားဒီနတ်တိမရှိရေငရဲ့ကြောက်ရံအတွက်ကြာမှာကြာပါမလားမကြဘူးလားဆိုတဲ့ယုံမတန်တရားအချက်ကျုပ်မှမရှိနိုင်တော့ဘူးဘာဖြစ်လို့တော့ကန္နမဘက်ကြောင့်ဒီဟူကရိယသမာအကျင့်ရတရားတရားဧဝထိုလူကြီးမှနေသင်ကာလကပင်လင်ဇီရာရတကနေရှိရလျာကိဋ္တိတံခက်မှကြံ့ကျုပ်သောပါပံမကောင်းမှုသူဆရာယမှုကိုအာကရိနေရှိရလျာငါကပြုမှခဲ့မိလေပြီပကတံနေရှိရလျာငါကပြုမှအပ်ခဲ့လေပြီကျုပ်နေရှိရလျာအကုသိုလ်မကောင်းမှုတွေအထူးသဖြင့်သမင်းလေးသားတွေကိုပြစ်ခွန်းစားတော့တဲ့ကျောင်းတန်းတဲ့ပါဏာတိပါဒဒုစီအိမ်မကောင်းမှုတွေကိုပြုမခဲ့ပြီဒီတော့ကျုပ်ပဲလုံးနည်းနဲ့မှဟလာငရဲသွားဖို့ရန်သေးကြတယ်မသွားဘူးလို့များတော့ယုံမတန်ရမရှိပါဘူးတဲ့ဒါနဘဝိတိတန်တဝတ္တာတော့ဂာမီကိဋ္တိသကာရကောအရိငိနိမ့်မနုတံမီကောမံဝတ္တုမရဟတိကံမေရွာ၌သာဆိုလို့ရှိရင်ကိဋ္တိသကာရကောသူတော်ကောင်းစင်စစ်ကိုရရဆက်ဆက်ပြစ်တတ်တဲ့မကောင်းမှုဒုစရိုက်ကိုပြုတဲ့လူကြီးတယောက်ပဲဟူ၍တန်ခါမေသူငါအဝတ္တရောလည်းမျိုးတမောင်းတော်ထို့ပြီးကြောဆူမဲ့ပုဂ္ဂိုလ်တို့သည်ကိညာသိညိုသကတိဆူမဲ့ပုဂ္ဂိုလ်တို့သည်ဘဝန္တိရှိကြမှာဤကံမေအကိဋ္တိသာယခုကိစ္စမြေတဲ့ရွာတဲ့မှာဖြစ်တယ်ပါဆိုလို့ရှိရင်ဧရမသူတော်တင်သူတော်ကောင်းကိုရရက်ဆက်ဆက်ပြစ်ခွန်းပြီးတော့ပါဏာတိပါဒလူစီရိုင်အမှုကြီးပြုမှားတဲ့လူမိုက်ကြီးလူရန်ကကြီးပဲလို့အလုံးကကဲ့ရဲ့သင်းယူသကတင်းဆိုကြမှာဧကမေဣဒာနိပါဏာယခုအခါမှာတော့နေမနုတ္တမိအရင်ကြီးလူသူမနိတော်ကြီးတဲ့မှာဖြစ်သောကြောင့်
မန္တာကိုကောအဘယ်သူတွေဝတ်တုံးပြောဆိုခြင်းငါအရာတိတိုက်အပ်နေတိုးတဲ့ဖြစ်လို့ငါအကဲ့ရဲ့လင်ညိုးအထိုးမခံရတာကဲ့ရဲ့မြို့တဲ့ပြတဲ့မှာဆိုလို့ရှိရင်လင်ညိုးအထိုးခံရလိမ့်မယ်ပါရိယံတိကမ္မံနိကာမေသံဂစ္ဆမန္နဝါအရိညိနိမနုဿံမိကောလုမံပါရိယကတိရှိမံဤကာမေရွာတဲ့မြို့တဲ့မှာအပဆိုလင်မန္နဝါလူလင်တို့သည်သံဃိသမီးများပေါင်းယုံစည်းဝေးကြကုန်၍ကံတဏီပြုလုပ်သည်များမကောင်းမှုကောင်းမှုအစုစုတို့ကိုသာရယံတိအောက်မေ့စေတတ်ကုန်၏ဘယ်နဲ့မြို့တဲ့ရွာတဲ့မှာဆိုလို့ရှိရင်မကောင်းတာပြုရင်လည်းပဲကာလသာပြည်စုပြီးတဲ့ကာလအင်းရှိကနတ်ရှိကလာပြီးတဲ့ကာလဘယ်လိုမကောင်းမှုပြုတဲ့ပုဂ္ဂိုလ်ကြီးဘယ်လိုမကောင်းမှုပြုတဲ့ပုဂ္ဂိုလ်ကြီးဘယ်လိုဝိုင်းဝန်းကျွေးကြောဟစ်ဩကြီးတဲ့ကာလငါရဲ့မကောင်းမှုသူစီရိုက်တွေကိုအောက်မေ့သေးမှာပဲဣဒံနိပါဏယခုမှာတော့အရင်ရင်နေမနှုတ်သံဖြင့်လူသူမနီတောကြီးထဲမှာဖြစ်တဲ့အတွက်မန္နာကိုကောဘဲသူသည်သာရိယတိနုငါဒုစီရိုက်တွေကိုမပြုတ်တိုင်းအကြောင်းဟောပြအောက်မေ့သေးချိန်ညီနေငါဒုစီရိုက်တွေမပြုတ်လိုက်တဲ့အကြောင်းတော်ထဲမှာဖြစ်လို့ဘယ်သူမှလာပြီးအောက်မေ့သေးမဲ့ပုဂ္ဂိုလ်တလူမှမရှိတော့ကြီးတကားလို့ပြောလိုက်ငိုလိုက်မျက်ရည်တွေသုံးပြီးတော့เนาะဒီလုံကိုကျွေးပြီးတော့နေတဲ့အချိန်မှာသူကတော့ဒါနဲ့လဲပြီးတော့ငိုကျွေးနေတယ်ရှေ့ဆက်ပြီးပါလို့ရမယ်သူမကြမ်းနိုင်အဲဒီလိုသူတော့ကဖြစ်နေတဲ့အချိန်အလောင်းတော်ရဲ့ပုံပန်းကိုမျက်ကြည့်တာစကားလည်းမပြောတော့အစကလေးကလည်းပိတ်မျက်လုံးလေးနှစ်ဖက်ကလည်းမိတ်ကိုယ်လက်ကိုလိုက်လို့မှသိစရာမရှိဘူးအာနာပါနသွတ်သွဝင်တဲ့ကလည်းတခါလဲရက်ဖလေးဝင်လေးနှစ်ပတ်မရှိတဲ့ပုဂ္ဂိုလ်ခုနှမျိုးထဲမှာဒီလိုတူမင်းမော့နှစ်မျိုးနေတဲ့ပုဂ္ဂိုလ်လဲတပတ်စရင်အပါဝင်ဖြစ်တယ်ကဲအရင်ပြောပြရမယ်ဆိုလို့ရှိရင်ပြန်အလော30အလေ30ဆိုတယ်လို့ပေါ့နော်ဒီလိုသောအခြေအနေကိုရောက်နေတဲ့အင်းနန္ဒကိမွေးပြီးတော့ဘဝစိတ်လောက်သာဖြစ်ပြီးတော့နေတယ်အဲ့ဒီအချိန်မှာလွန်ခဲ့တဲ့ခုနှစ်ဘဝကအလောင်းလောရဲ့မိခင်ရင်းဖြစ်ခဲ့ဘူးတဲ့ယခုဘဝမှာတော့ကန္တမာရဏတောင်းမှာဆိုးအုပ်နေတဲ့ဘဟုသုံးတည်းဆိုတဲ့နတ်သမီးလွန်ခဲ့သောခုနှစ်ဘဝကသူဝနာကာမရဲ့မိခင်ရင်းဖြစ်ခဲ့တဲ့ဘဟုသုံးတည်းနတ်သမီးသည်လွန်ခဲ့တဲ့ရှေးရှေးရက်သွေးလာရင်းနှစ်တွေတော့ကအလောင်းတော်ကိုမကြာမကြာဆင်းရဲကြည့်ရှုအောင်မေဘေးမရှိရံမရှိအောင်ဘေးရံကင်းกว่าအောင်အောင်နေပြီးတော့လာခဲ့ဒီကျမငင်းပြီးတော့လာပြီဆိုတော့ဒီနေ့တော့ဘယ်လိုဖြစ်တော့ဒီနတ်သမီးကလည်းပဲအဲနိုင်ဒီသင်ကိုခန်းစားနေ၍တမီးအားဖြင့်နတ်သဘင်အစီအဝေးသွားနေ၍လေလို့အကြောင်းမပါပြောနတ်စည်းစိမ်ခံစားနေတဲ့အတွက်ဒီကနေ့တော့အလောင်းတော်ကိုမဆင်းရင်မိမဆင်းရင်မိတဲ့အချိန်ကလေးမှာအဲ့ဒါမြားပြစ်ခံလိုက်ရတာပဲအဲ့ဒီလိုမြားတန်သိလို့အလောင်းတော်သွေးဝေမိန်မောနင်မြော့နေတဲ့အချိန်ကြမှာပြန်ပြီးတော့နတ်သမီးကစဉ်းစားမိကာလူခောမေပုဒ္ဒတဘဝတိမေမာဤပုဒ္ဒတတာဖြစ်သောသူဝနာကာမဤဘဝတိရှိပုံကကံလူခေါ်ပဲလူများပါလေငါသားလေးသူဝနသာမဘယ်လိုများဖြစ်နေပါလိမ့်ချမ်းသာရဲ့လားမချမ်းသာဘူးလားဆိုတဲ့အကြောင်းနတ်မျက်စီဖြင့်လင်းလင်းထင်ထင်ကြည့်ရှုတဲ့အခါကျတော့မိဃသမဒမြေကပါရွှေပြောင်းဝေပြောင်းနဲ့တူတဲ့သဲကောင်းသောမြားမန်းတဲ့တန်ကျက်ကြောင့်လက်ရနန်းတောင်းလျောင်းဖြစ်နေတဲ့ကိုယ်ဝေမိန်မောနေတဲ့အလောင်းတော်သူဝနာတာမကိုမြင်ပြီးအနန္တပိရိယကမင်းတရားကငိုလို့အဲ့ဒီလိုလဲမြင်ရောဘုဟုသံဃရိနန္ဒမိစေသာအယံပိရိယခောနာမရာသမမဗုဒ္ဓံသူဝနာတာမံဝိနတ်တိတေနသံလေးကဝိသိတဝံမိဂံသမတံတိကြေဝါလိကာပုလိနေပါတိတဝါမဟံဒီနသတိနာပရိဒေဝတိပိလိယခောနာမပိလိယကအမည်ရှိသောယန္တာသာဤမင်းတရားသည်
မမဗုဒ္ဓငါးဤသဖြစ်သောသူဝနသာမကိုဝိသတိဒေနတံလီနာအစိမ့်ယူတဲ့များဖြင့်ဝိသိတဝါပြခွန့်၍မိဂသန္တမတိတိရိမိဂသန္တမိကံ၌ဝါလိကပုဏ္ဏိသဲကောင်းသော၌ပါတိတဝါသိရဲ့စီကြည့်၏ဣဒာနိအခုမှမဟာဒေနတဒေနသီသာသောအတံဖြင့်ပရိဒေဝတိငိုကြွေး၍နေပြီ၏ငါသားလူအစိမ့်ယူတဲ့များနဲ့ပြစ်ပြီးတော့သဲကောင်းသောငါသားကိုလျောင်းကြည့်ပြီးမှအခုမှသီးသာသောအသံကြီးနဲ့ငိုကြီးဟစ်ရဲ့ဒီတောင်ကငိုကြည့်ပြီးတော့နေတယ်သာသာနာဂမိတ္တမိသာသီယကိဉ္စီများအာနာတိနာဂမိတ္တမိမသောညာအောင်ပုတ်တော်မိတုဝနသာမောဣတိဝမရဏဘဝိတ္တိမေနိုင်ပုတ်တော်သားဖြစ်သောတုဝနသာမောတုဝနသာမတိဣတိဝဤသေးတောင်းတောင်းပါဖြင့်မရဏကလိတ္တိသုတိပြတ်စေသေလွန်ရင်းကိုရောက်တော့မယ်ငါးပါးမသွားလို့ရှိရင်ဟဲ့လားဒီသူဝနာတာမငါသားမကြဘူးသုတိပြတ်စေသေလွန်ရင်းသွားတော့မယ်မာတာဒီတရောသမိခင်ပါခင်ကျေးဇူးရှင်တပါးတို့လည်းပဲနေရာဟာရာအစာရပြတ်ကုန်ပြီဖြစ်ပေပါဏိယံပိသတိကိုလည်းအရဗန္တာမရကြကုန်မဲ့သုတ်သိတဝါခေါင်းချက်ပြေမရိတံဒီသုတိပြတ်ဖြစ်သေးကြလိမ့်မယ်ဒိညောပိသီလိယကမင်းနိယဣတိဟရယံစိတ်နှလုံးသည်ဖလိတ်တိကွဲ၍သွားခြင်းဤမကြခဲ့သတ္တဝနတာမဒီတိုင်းကလက်လူရှုထားရင်သေးလိမ့်မယ်သီလိယကမင်းနိယရဲ့နှလုံးကကွဲလိမ့်မယ်ဒုက္ခလာပါရိကမေတော်ကမေတော်မင်းနဲ့ပြာတို့လည်းပဲအစာအာဟာရပြတ်ရေငတ်ပြီတကားလား၆တွေ့ပြီသေကုန်ရလိမ့်မယ်မယိပန္နာကတာရသာသာပါဏိယကတံအာဒါယသာမတ္တသမတာပိတုနံတန္တိကေကမိတ္တိမယိငါဒီကတာယပနာသွာလာသည်ရှိတော်ကရာသာပိဠိယကမင်းတရားသည်ပါဏိယကတံသတ်ကြီးကိုအာသတ်ကြီးအိုးကိုအာဒါယယူဆောင်၏။ဒါမထေနာသတုဝနသာမဤမာတာတိတုနံမိခင်ဖခင်တို့၏တန်တိကံကံလို့ဓမ္မိကတိသွားလိမ့်မယ်။ငါသွားလို့ရှိရင်ဒီလျက်ကမင်းကြီးလောက်ကြီးအိုးယူပြီးတကားလားဒုက္ခလာပါရိကံမေတော်ကမေတော်မင်းနဲ့ကြားတို့ရှိရာအရတ်တို့သွားလိမ့်မယ်။ဒါနဝသဘာသာသွားကြည့်ပြည့်ရသွားပြီးရေကဘုံတော်ဝမရတော့တိဝခိကတိတတိဩသင်တို့ဤဘုံတော်သားဖြစ်တဲ့သူဝနသာမကိုမရနာသည်ဟတောသအမိကလေးဤဣတိဤသို့ကတိတတိမှန်လိုက်ကြကြလိမ့်မယ်ဧဝံသဝတ္တဝါဤသို့ပြောဆိုကြည့်တကားလားတေတံသူမိခင်ဖခင်တို့ဤဝတ္တနံတကားကိုသုတ်တဝါနာထောင်ပြီးတော့ဒေထုမိခင်ဖခင်ကျေးဇူးရှင်နဗုဒ္ဓတို့ကိုတန်တထောသူဝနသာမဤတန်ဒီကံထံလို့အာနိယိတ္တိပိလိယကမင်းကြီးဆောင်ရဲ့လိမ့်မယ်ဒါနတ်သမီးစဉ်းစားတာငါသွားလို့ရှိရင်အကြောင်းကျုပ်ပြောပြပိလိယကမင်းကြီးသောက်ပြီးဥထမ်းပြီးတော့မေတော်ကမဲတော်ကိုရှိရာတို့သွားလိမ့်မယ်ရောက်ပြီးဆိုတဲ့အခါကျတော့အသင်တို့ရဲ့သာသူဝင်ကဓမ္မကိုကျွန်ုပ်မှတ်ပြီးတော့တတ်ခဲ့ပြီဆိုတာပြောကြလိမ့်မယ်ပြောကြပြီးတကားကမိဘနှစ်ပါးရဲ့ပြောဆိုတဲ့တောင်းမှန်စကားအရာမိဘနှစ်ပါးကိုသူဝန္ဒတာမရှိရာဒီမိကသံဃာမြစ်သေးတောင်းကြောင်းရောက်အောင်သူပို့ဆောင်လာလိမ့်မယ်ခါခေါ်သူအခါ၌တေသသူမိခင်ဖခင်ကျေးဇူးရှင်နှစ်ပါးတို့ဒီလေကောင်အဟိဉ္စနာဒီလေကောင်သစ္စာကရိယံသစ္စာမူခြင်းအမှုကိုကရိတာမပြုကြကုန်ဟံဒါနိယကမိဟောသစ္စုတ်ပံဘဝကရှိတဲ့မိဘနှစ်ပါးသူသုံးခုသာဝိုင်းဝန်းပြီးတကားလားသစ္စာကြည့်ကြလိမ့်မယ်သစ္စာတလေးနာသစ္စာဤတခုရှိသောအာနုဘောကြောင့်ကာမတ္တငါသာသူဝိနာဓမ္မဤဝိသံအစိတ်လဲတဲ့ဝိနာသိတ္တိလျောကြပြောက်ပြေ၍သွားလိမ့်မယ်သူသစ္စာကြည့်မှသူဝိနာကာမတ္တငါသာရဲ့အစိတ်တွေပြေးလိမ့်မယ်ပြောက်လိမ့်မယ်ဧဝံမေပုဒ္ဒောဇိဝိတံလပိတ္တိဧဝံဤသောစိတ်ကြည်မှမေမာကြီးဗုဒ္ဓသာတိဒီကံအသက်ရှင်ခြင်းကိုလပိတ်တိရရှာလိမ့်မယ်။မာတာပိတရောသာမိခင်ဖခင်ကျေးဇူးရှင်တို့လည်းပဲသက္ကုဏီမျက်စိနှစ်ကွင်းတို့ကိုလပိတ်တန်းတိရကြလိမ့်မယ်။
ဒီနေ့ကဘာကဲနှစ်ခုတော့မြတ်စီမြားလေးမယ်ရာဇာရာဇာသပိလေကံမင်းလျာလေးပဲသာမတ္တနာတာသုဝနာတာနာဤဓမ္မဒေသနာတရားဒေသနာကိုသုတ္တဝါကြားနာရ၍နဂရံတိုင်းတို့ပြည်တော်အတွက်ကံတဝါဓမ္မသတိသွားလိမ့်မယ်ကံတဝါသွားရောက်ပြီတကားလမဟာဂါနံသတ္တဝါကြီးပါတော့အသူဒါနာကိုပေးလူ၍ သက္ကံပဒာယနောနာကြောသူပတိလင်လဲလျောင်ရာရှိသည်ဘဝိတ္တိဖြစ်ပေလိမ့်မယ်။ကန္နမထိုကြောင့်ကိစ္ဆာမန္တတအမ္မာတိတတ္ထသို့မိဂတံတံမြေဆောင်အလောင်းတော်လဲလျောင်သွေဝေမိမ့်မော့၍နေရာအရသို့ကိစ္ဆာမိယခုကံငါကသွားရောက်ပါပြီအာလို့အဲ့ဒီလိုအကြံဖြစ်ပြီးတော့ကန္နမာရဏတောင်းယံမှာကိုယ်ရဲ့ဘုံမိဂတံတံမြေသက်ကောင်းသော